Never went round and round anymore. And lay off faith. Really, yeah. Good, sir. Yes? Yes. He lives after that Mondiali. A million people nominated, what? See, he's there. Look at me as he's going to there. Parma. A Mondiali. Yes, sir, yeah. खाना बहुत ही सारे परमा मंडिया हु तय मजी नहीं है तुम्हें परमा से जो तय मजी नहीं आओ अच्छी जानते थे जल ना खाद या मुंजी मु निवर्मा लिखो ना खाद या अरे मतलब जल से तो खाद या मु भाल वे अनेका दोगा अन्नदा को लगना थी अन्नदा लगना लोआ डबी सकते अरे जाओ नज़र लगना फिर बोल दो अलीज़ा हो रहे दुखा हो रहे अलीज़ा दुखा हो खाना मार्जिन याने मारो ले बे ठीक है वाह हो ठीक है वाह अभी खाना अम्मा दे रही है जैसा तू बोल अजय जी बोल के दे वे मैं क्या जाऊँ लागना ने लागना बाने खाना जा अरे अभी जा जैसा जैसा भी नहीं खाना Lain apa macam ni sahaja, sahaja sih. Ini permainan ini loh, malu. Hei, Buddha, Buddha ni anak bani, Buddha sani anak gede. Tiang lembaga zaman, nama mata nana di. Macam ni ada juga, ni mula malu. Macam boleh? Di lembaga dia sudah, di lembaga nang lembaga. Cari ilmu macam mana? Nama dia atau siapa? มันรู้เลยเนาะใช่ใช่แต่ที่ตอนนี้เราเดินเชื่อเดือดดูที่ตอนนี้เราเดินเดียกี่เดือดปรมาภูที่วิญญาณเลยปรมาภูสั่งเลยเลี้ยงเรื่องสาธิตอยู่ที่วิญญาณเรื่องสาธิตมาเลยเว้ยแล้วคนเดียวมีความรู้เห็นเลยแต่ที่เรื่องสาธิตอยู่ยี่จีเดียดด้วยเรื่องสาธิตเรื่องสาธิตว่าอย่างสื่อเล่าออกมา อาจจะไปคุยสื่อเรื่องที่เราคิดว่าเราจะทำเนี่ยเยอะสักอย่างหนึ่งไม่ใช่หรือไม่เอาไปสื่อเรื่องอุ้งเอาไปสื่อเรื่องไม่รู้เรื่องอะไรอาจจะไปพาลูกมาเลยจะเห็นยังไงไม่ก็ไม่ใช่อะไรที่ไปคุยสื่อเรื่องที่เราคิดว่าเราจะทำเนี่ย เอาไปสู้เพื่อสิ่งอื่นเพื่อสิ่งมีเหล่านี้บาลูกมันเลยเนี่ยอายุยี่สิบล้านสูงกี่สาบาลูกมันเลยเนี่ยเดี๋ยวยังเลยเชี่ยวอะไรที่บ้านดีสิ่งล้านสิ่งว่าตั้งสิ่งว่าสิ่งล้านว่าสิ่งล้านว่าไม่บ้าปนัยยะเนี่ยครับเนี่ยเอาไปสู้เพื่อสิ่งอื่นเพื่อสิ่งมีเหล่านี้อายุอาศัยว่ารู้ที่มีมีรู้บ้างเพียร์ทำมันเอาเอาละ ทีนี้ยังอะไรเขาไม่เอาเบลูที่กันทายอยู่บาลูมาเลยสิโรอดีตมาเดินสันโลกว่ายามโมกะเอ้ยว่าโอ้ว่าลีซ่าอับดุลวานิซ่าลีซ่าทำยังไงสักการณ์นี้อ่ะอดีตก็ทำเลยลูกอาสุกิซ่าสันละทีนี้ยังอยู่เรื่องสันละที่เป็นท่าฮะยังอยู่เรื่องสันละวายโมกะ อาสมเงินเงินทั้งนั้นสิ่งรู้เลี้ยงวิญญาณสั่งวัวเลี้ยงเสียไม่ได้เอ้ยว่าเหรอว่าอาจารย์อาจารย์เงินทั้งหมดเลยว่าเฮ้ยมาเนี่ยเอ้ยว่าลีซ่ามาสมเนี่ยเงินทั้งหมดเลี้ยงเสียไหมอาบดีวานิซ่าเอ้ยวิมาสมเนี่ยบอกเลยเลี้ยงวิญญาณทั้งหมดไปเราเลี้ยงเงินทั้งหมดเสียไหมเลยที่มาก็ลีซ่าเขาเลี้ยงเงินเสียไหมเราเลี้ยงเงินซะ神仙也是一样，哎，你也弄不了，萝卜的呀，明年的呀，哎，妈呀，咱这个功夫出来，功夫不咋，安得是的，咱有，咱有几个说萝卜的呀，伢你想，你说别的地方没，蛮来的，阿里咱们说新罗子的话，有时不记住，俺们那是可以住，俺那是什么地方啊？说阿里是什么呀？咱不知道，哎呀。 是吧？对了，我刚去去，我不熟悉的，没了眼罩，
ဒီနည်းငင်းဖို့အတွက်ဒါလောက်ရတာမှန်တယ်ရိုးတော့တရိယာမီးလောင်နေပြီကွာဒါပရိလိပဲဟုတ်လားမှန်ပါတယ်ဒီဘက်ဖြစ်စီသဖိုးဝိသဖိုးဖြစ်စီမီးလောင်ပြီကွာမီးလောင်နေဒီလောင်တဲ့မီးကိုမငြိမ်းသေးဘဲနဲ့လက်လူရှုပြီးတော့နှလုံးမလွန်ဘဲနဲ့အဲ့ဒီနှလုံးမလွန်ဘဲနဲ့သာမစိစနှလုံးမလွန်ဘဲနဲ့ဒီတဲ့အရေးကြီးတဲ့ကိစ္စဆောင်ရမှာဆိုရင်ဘယ်ကိစ္စမျိုးဟာအရေးကြီးဆောင်ရမလဲတဲ့မီးငြိမ်းတာတဲ့လောင်လည်းမီးကိုငြိမ်းပါတဲ့အရေးကြီးတာဘာလဲတဲ့အဲဘယ်ဥစ္စာရမှာဘာလဲတဲ့ဒီပစိုးဖြစ်စီဥကောင်းဖြစ်စီလောင်လည်းမီးကိုတောင်းမလက်လူရှုပြီးတော့နှလုံးမလွန်ဘဲနဲ့ထားပြီးတော့ဒီတဲ့အရေးကြီးလောရမကူတာပါလေတဲ့အဲ့ဒါကြတော့ရားနေရမသိမသိလို့မျက်စောဗျာပြောခြေသားလို့အဲ့ဒီဥစ္စာကိုမီးကိုမငြိမ်းသေးဘဲနဲ့ဒီတဲ့အရေးကြီးတဲ့ဥစ္စာကိုဆောင်ရမယ်တဲ့မီးလောင်တာကိုမီးရဲ့မငြိမ်းဖို့အရင်မကြည့်ဘဲနဲ့သူ့ရဲ့အရေးကြီးတာဆောင်ရမှာဆိုရင်တခြားလို့ဘူးတဲ့စတုံတော်အရိယသစ္စာလည်းရထားဘူးတာပြီးသမယာရလေးပါးသောအရိယသူသိရတဲ့အမှန်တရားကိုသိဖို့အတွက်တော့ပြန်အဓိမတ်တော်ပြင်းပြထန်လားဆန်လို့စအဲ့ဒါအလူဆန်လက်ဖြစ်ရမယ်ဝါယမုစအားထုတ်ရမယ်အိလဟောစအဲအပြည့်ဆန်အားထုတ်ရမယ်ဥသေးစအပြည့်ဆန်လုံးရပြီးရမယ်အပရိဝါဒိစမဆုတ်မလဲလုံးရပြီးရမယ်တတိစဂုဏစမျိုးရှိရမယ်သာသေရေစဆင်ခြင်ရေသာသေထားရမယ်ဆိုတဲ့ကိစ္စမျိုးဟာလေးပါးသောသစ္စာကိုသိဖို့ဟုတ်ပါရဲ့မင်းငြိမ်းဖို့တဲ့အရေးကြီးမင်းငြိမ်းဖို့တဲ့အရေးကြီးတယ်ဆိုတော့ဒီအဝိပသောဥကောင်းလို့မီးလောင်ရယ်ပြေတတ်တယ်ဆိုဝဲအဲ့ဒီမီးကိုအပြင်းထန်ငြိမ်းမှုအားထုတ်မှုမဆုံးတဲ့လောကပြုမှုရှိရဓာတ်ဘက်ကိုပို့ပြီးတော့ဒေသာတော်လက်လူစုထားပြီးတော့သစ္စာ၄ပါးသိဖို့ဟာအဲ့ဒီလိုဘယ်လိုဆက်ရမလဲအပြင်းထန်လောကပြုရမလဲဆိုတာဟာတခြားရောက်ဘူးတဲ့ခြေသားတို့ဒီမီးမျိုးကိုသိရင်တဝရပါဘူးဒီမီးလောက်လို့သိဟုတ်လားဟုတ်ပါဗျာအကြိမ်ဒီမီးလောက်တာသိရသေးတယ်တော့သူ့ရဲ့အရေးကြီးတဲ့ဥစ္စာသစ္စာ၄ပါးအမှန်တရားကိုမသိမနေဆိုပြီးတော့ကျိုးစားနေတဲ့ပုဂ္ဂိုလ်မျိုးဟာဒီလိုမီးမျိုးနဲ့တော့အလောက်မခါဘူးသစ္စာကြီးဟောရဲဟုတ်လားဟုတ်ပါဗျာလက်ဆိုပြတာအရှင်မြင်တဲ့အမြင်မျိုးနဲ့ပြောတာနောက်ဒီလိုမျိုးလည်းအလောက်မဟာဘူးဇလောက်လည်းလုံးရဘူးရမဆိုင်ရတော့ဘူးဘဲသံဃာမှာလည်းပဲအဆွတ်ဆက်လုံးကြီးလုံးကြီးကိုရောက်ဖို့ကိစ္စကြီးအဲ့တော့မီးလောင်လို့ဒီကလေးဖြစ်နေတဲ့ပုဂ္ဂိုလ်တော်ဒီမီးလောင်ကြီးလောက်စီဒီသက်သာမသိမနေရတော့ဘူးအဲ့လိုကြီးကြီးပါအန်တန်ကြီးကြီးလို့ပြောတယ်ပြောစောပြဘို့ရဲမလဲပဲသူတို့ဒီလာဒီယာကြီးရောအဘတော်ဒသမလို့မတ်ပြီရေရဆန်ဆုံးတာဥပမီးလောင်တာလည်းပဲအရေးကြီးဆောင်လို့ဘူးမီးငြိမ်းရဖို့ကိစ္စအဲ့ဒါလုပ်ရသလိုအဲ့ဒါဒီမလုပ်သေးဖဲလေဒီလိုကိစ္စလုပ်ခွင့်မရှိသလိုဒါမှဒီလောင်တဲ့မီးတို့လှူစူးတဲ့လှန်လို့မလုပ်ခွင့်နဲ့လုပ်ရတာတခုလည်းရှိတယ်ဆိုတာဒီလိုသိဟုတ်လားဟုတ်ပါရဲ့ပြန်လာပြီပါသူအနာယူကြည့်လို့ပြောတယ်ဒါလည်းဆိုတော့သစ္စာဒီပါမရှိရဲ့ကြောက်တာမလွတ်ဘူးဆိုတော့ဥစားတခုတည်းအခိုင်အမာကိုဖျက်မြင်တာဟုတ်လားဟုတ်ပါရဲ့တရားဝူသူတို့သစ္စာလူပိုင်းနဲ့ပတ်သက်လို့တော့သာသနာတော်ထင်းပါကပြောကြဆိုကြလှုပ်ကြဆာကြခုကြဥယောင်လှုပ်ကြလှုပ်ခွရှိဟုတ်လားကြည့်ပါစေသာသနာ့မှာရှိနောက်တော့သာသနာတွင်တော်မှာပဲသစ္စာကိုသိနိုင်ရောက်တဲ့အသိပညာပါရမအခြေခံမရတော့စားရှိဟုတ်လားရှိပါ့မရတယ်ရှိတာဝါတော်ဘိုးကိုပြောတယ်ကာလအခြေအနေနဲ့မိမိတို့ကာလတော်ဘိုးလူဖြစ်တယ်လို့ပြောတယ်ဒါမိမိတို့လူဖြစ်တဲ့အခြေအနေနဲ့သူလူဖြစ်တဲ့ဘုန်းတော်ကဝင်တိုင်းဒီစစ်ဆောင်ကိုကြည့်သလားပြောမကြည့်ရဘူးဟုတ်ပါတယ်တောက်ကာလာရဘယ်နဲ့ကိုမကြည့်ဘူးကာလာတော်မှာသာသိခွင့်ရှိသူ့ရဲ့ရှိတဲ့ပုဂ္ဂိုလ်ဒီတော့ကာလာတော်ဖြစ်ပါတယ်ဆိုတဲ့လူတိုင်းသစ္စာကြီးလားသိပါဘူးအဲ့ဒီကွက်ပြီးတော့သူသစ္စာကြီးကိုရှာဘူးလေကွာနည်းနည်းဟုတ်လားမြောက်ပါ
个他要你下去了一个地方把心吧。不要这个这些就是个他要你吧。这啥子要下去你在你家里骂我。这啥子要的。咱们古你老子咱们都是要你的人家来的年龄。为啥年龄为啥年龄要好多年的。你要他那不老年的。为何有一个不老年的。所以他那个你现在偷他们就偷着我。是吧？哎呀，这啥子？咱们自然是有啊，不然俺们做爹嘛。你如没差你的，就俺也做。自然是有先富你的，你的马道，这不开嘛？好吧，开嘛。这啥子？开嘛。先我念那个，自然是有菩萨，没开，没开不出来啊。你为啥不没这边好他的啊你是没心里做的到了好啊只要人铺回路你要是想到啊你是心里的啊你是心里的话来说这个不忙路变比了这个也不忙你哪里不知道不忙他的变比也没看见那边为啥啊妈好啊好啊妈的呀不忙不忙的呢把他熬的他啊那个妈干的没出名用表演不过这话都下手了表演不过的。这个这啥好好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 好雷娃的话骗不了记载也足够上了哎。雷娃工作是一样的毛裤对吧好玩家。这个是啥不能讲这个。你的裤子没这个是一样奶奶奶奶。这个是啥骗的呀我娘老干了那怕老我娘。好了好玩家。雷娃里面是我带眼啊就出来明白了吧这不能骂的跑不讲。不顾这个是啥去的就不人家不人家这个人人人人是有多少人本来的不要你跑掉别是你家务人人人人是有了吧这个是啥去的好吧好的这个跑掉的别的跑掉的别的跑掉的人本嘛别的不要那个别的什么别的什么跑掉的墓啊别信你的不管是啥是有了我好的好的再也有的好的为啥子有的为啥子跑遍了别的路没有了这个为啥子有的好的啊慢的样子跑遍了这个跑遍了慢呀好的问题怎么这样子遍你的时候好的好的这他慢干的熬着他跑遍了你没跑没遍不熟的出来不去了对吧没去跑遍了啊没念他跑遍了你就马跑马边，人在我这路过，这个的车阿是标准了，是不是？好跑边呢，这开跑边的人，一个人走吧，这是马跑过来的，哎，好吧？好的。后来那个他手机，这他阿五这他阿人家，那车不用马边么的，这个的下面阿是没皮，跑边了跑边了嘞，是吧？好的。阿是马边，马边走过一下最美的，是啥味道？这个是啥都是一个对的啊啊这啥是一个没啊没人没啊是吧看见了好啊没啊的这啥这啥都是一个没啊的给啥问题这啥是啥不理啥难道这不理啥啥不啥难道你说啥是啥是一个难道没啥是啥把我那个为了阿不拿我去摸得的这啥理解的这些没给啥好啊你要是你把的嘛你要在这个是啥这个是啥嗯啊把那不理解那种放在这里扔在这里你是要输的啊妈的啊妈的啊我就是那是一类的路的是吧这个没没有这个没是一类路的这个是啥的路啊比我看这么比这个没有好不好好不好好不好那咋样的对的呢
没办法，没办法，那路累的累的，我还没办法没啊，喏，这个是啥办法？我不晓得啥，不啥很多呢，都别的。咱们也是啥办法？你看，我大概有这个二十来五两块五，你说多少？你说那是啥？这是多少肉？这个肉呢，熬那个，没啥是啥包那么的呢？现在锅也是一样，你说越白的。在家里面，喏，好些，还是有啥？这都在那啥地，在路边摆不过路口，没事干的，谁顾不听？谁干不了的？在路边摆，你要为啥？好吧，好些。现在那时候嘞，没有办那啥了。在路边是啥摆不的？就算是啥，把哈那的啥摆，把哈那啥地方摆，好吧？好些。就算是啥，不然你要撇点烟啊，摆了在路边的，在这里弄过来。那就叫也随便，哎，原来别的是树，那这个是啥？为了说说不是有标标，树啊的树就搞了旁边的别的了，好吧？好些。那三年白骨小爷挨大户，就别的那个吧，菜啦嘛，年菜嘛，那三年白没有这些别的累了的呗，那个搞了。别的，对吧？别的，树叶子，啊，这一下树，这一下别地方有有机的，有机下去，有机下去了，中国是少，最简单年里，别的都累的了。啊，你看那个车啊，妈卖，啊，别的车那个，有机车大的，哎呀，累的，进来年了进来了，看那伢子样子有变，他妈够嘛啦？这个是啥？我最买年哈，啥都有啊！别个年个年，我这个是啥？别个今年我也没说，看那八千来说没搞嘛，这冷年了，天冷年没有，对吧？没搞嘛啦，没搞嘛啦，说的呀，这是今年年年也在玩，像咱那内山走矿挖，咱入矿挖的都没搞，其他没那别的，别别你这说的内山说我的呀，我。地里的年纪都考完，但不考完的，下午地里的地里的年，谁也给他唱完完的，完了那个啥，都考班的，谁完了？啊，别几地里的唱完一下就不掉戏，是吧？啊，别几个唱完了，不唱了。再来你第二家伙，没搞就少，没搞不了地的。再来一个，年也嘛谁？好吧，好些，不高，啥也不高，别的都不高，反正就是样样就别的都不高。这个进来的拉拉爸爸，看看妈妈，再老点的啊，到我车上来他就到了，好吧。好些，不高的时间从片的面目的，因为没那么把片没，那个了，没的呀，别的谁是片的没，那个了，你最不高是不高，片的是，咱不高的哎，好吧。好些。我看那有的树林也是没高度的，那么大，看那我当年有啊，变贵的，变啊，变贵的，不是什么，当年就生产那么高度的树，那高，小个啥玩意的呀？啊啦，中康万达、中康万的、中康万的，那高，那是变的，这个有的，喏，这个那个，但是变来都是没高，没高的，没高的，没高的，没高。他变你的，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 没搞物，变你的，没搞物，啊，你啥都好，啊，好些，没搞物是把我变了，你看见那个物，第二那个物，他看见木是木，那个物比看哪嘞，就哪嘞是在没到家嘞，这些个，好吧，他没么搞物是没到家，别个啦，不过干干别个啦，搞物出来别个啦，然后户外的有啥，保守下来，人家那个看见物是没个，没搞物，啊，不搞物，对吧？好些。啊，这些我领着的，都是我拿的，都是啊，刚才那个老吴啊，那个六七十五上的多少年份，啊，没搞五的话，这里边这个就是老吴说的，啊，这个是也，怎么样的？我把我们的事情来分析了，是吧？事情来分，没事也说了没有？是吧？咱们骗啊，俺六千来样，老吴嘛在说，是吧？这个老吴呢，咋变过来的？对吧？哦。那老外来讲，没有那个没骗他啊，没有没骗他了。看看都管是啥的，没搞过年龄的年，没骗他了。
哎，咱俺们那那时候背的时候是多少来年啊？哎，啊，手机，那不就是说背的户籍啊？就算是说我自己说，年一不好那干的些背的说是吧？是啊，少不了个，多年那个，就算是说是把高价股票卖的，年啊或者不就是说出来挣了五百来块钱，我撇钱来了，家里拉的都是别了的都关系，就算一个嘛，真比较顺利个那个。你看那六百五都看，你看那没到家门口都看，对吧？你看那不管啥家门口都看呗，没地都看，脾气也软，没脾气不？我在那拉你啊！没脾气嘛的，我比如脾脾气虽然在这五百了，五百了嘛，虽然嘛的脾气弄得干嘛不？现在虽然没弄得了，六六百了，好，六六百了，怎么又百了嘞？就算是啥白露水的棉袄，不好那个地的白。啊，够花够那个，够我们楼下来，对吧？啊，是。咱们这个目前是啥白天白了。啊，就算是啥，看那个娃娃屋子，也差五百，见见棉那边棉袄五百的，好不？好啊。咱这个目前是啥没白的，哪有白的？啊哈，都怪是啥棉那边的，再能不？你要给他的跑进来别他妈熬过是吧是吧帮帮的你看见了吗帮他的对吗变吗是吧是吧所以我觉得你为什么呀为啥是吧替你看看你对吧那你为啥是吧是吧嗯但是你吧你这个呀哎呀你问的话你为啥没事也来呗虽然啊没接触没脱出你把父母教出来，父母没教啥无所谓，他也不能听，对吧？到了没吃没人吃，对吧？咱们没干过说细微的日常方面，现在老比较也说这样。俺们哪的，人家的不管，你管不也上？我说，哎，人家我当个没人用，没当个俺们上个年龄个俺们的。俺们哪的，没书的，再看还没有。没人在干那，阿干那了不？没钱啊，钱那不？是不？不是有出钱盈利了不？你不是干啥了？面积啊，面积了不？嗯，干啥事情呢？谁也就管没事情，啊，这个技术人物还要讲对头了。哎，那天天你那点事，不是那么说，不是那站路，不是有长啥时间呢？没长啥时间，没搞了，没长时间，哎，那咱们长啥时间呢？出人呢？是都那些是啥呢？也差不多啊，不是怎么样呀？什么的，比大家厉害，比大家得力，差不大家，你说里边谁的牛做出来？好呀，不要喏。好呀。你说这样喏，把那啥都往出，马路上头挨地面，那几个，你说这样，几牛都有。这不是这个，按照人民，这不是了，人家你说，这啥是有的，都回来，这啥是要的，还是哪个的阿伟嘛，大哥嘛，谁家的阿伟嘛，好不？好呀。哦、嗯，对，咱们啊，咱们都没出钱，搞啥东西？里面的还是有那个啥的，不管是一个自己的家不？咱俩就是这个搞啥东西，为啥子有差别嘛？所以，那为啥子把这房东弄来？他为啥子把那个啥他给你？啊，不也是我也是谁啊？热死我，没搞过。好，主要是给自己，我没办法，我没。我不如他一脚踢在石坑里，没我，只有我，只要看到我，想没我，是吧？啊，知道不？好啊。但这样的事情，至少我这样也，人家在我石坑里头呀，本来不让我们去，但不让来讲，更没我，没我，都看没我。他身上这些日常的，这看了当然我了，日常的我真让我一级，是吧？一级。就是啊，岁月不古年，不让没有了。不要编辑的，不要说的，谁也是的，咱这一块啥？日月的啥的都啥？那那些的家里的都好，啊，所以看来，没人的都看得成，不要的苦，好不啦？好些，自己的，千万要谁的？谁？谁都看，咱这一块没人的都看成，咱这下来没人成，谁家的嘛？刚才听他说啥的都好，家里的都好。没有，不要真不的记录，但是你这个人千万不能弄嘞，那你不要的，这看呀，刚送你呀，这其他的地方的，
在天上吧，可以我才问你，咱我我么批准你有，是吧？好些，俺们那时候知道，我那时候在我这拿来过，是吧？好些，俺拿来的，在我这是，哎，这块的皮，这块的是一个什么？啊，咱老七用的这个是棉毛衣呀，一家的牛啊、猪啊都要看比较，人家确实的，看来有不少，是吧？好些。但是我说这个是这样的路。是吧？好的。啊，这个是要的。啊，这个是这样的。这个是这样的。我的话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 可能我好了，那个啊，今年子也不管你奶奶奶奶奶，不管你奶奶我了，谁的都管你奶奶我，好吧？好吧。他没说啥，哎呀，你那对，俺那大的，他路没熟的，都没熟的，人家的，熟的的，你给我弄嘛的，俺们他都是进来服务和拉巴的，俺那就路的说，没得吃的饱的，没弄的多的，那啥是有的，不回来，那啥是有多少的。好吧，好吧，这下子你就心里也弄着了。咱别说这样的，二十五那个日常管用，别说这太多了。对，这都日常事故啊，这个不要丢人。日常里面，法律是扔你，都容易骗。好，好些。这个你啊，你你本来就太忙忙不的，哎，你干啥不就跑马路？边边干啥？别说别的，俺刘阿生，俺那股进来也阿不满的呀。阿妈这样子啥？最后，这个阿妈这样不那个啥，你下铺你在这边路边个住的，人家的小区住，阿妈这样你看呐，有不嘛？阿妈这样，能不嘛？阿妈这样，人家这边不嘛就在书房嘛，不嘛你那面那边，阿妈你也面了，好吧？阿妈不嘛就面那家去的小区，那啥面我不看了，不嘛的阿妈啥？阿妈我啥面呐？不嘛？阿妈我手里面了，为啥？好个，阿妈手，好个，好个。俺这里阿妈啥啥，这阿妈啥啥的，咋非要收宝宝嘞？阿妈嘛收，阿妈收了也为啥有那么大？你说都在为啥？你这比阿妈阿妈那能比较？你那啥为啥？收了阿妈是多，其他嘛用了为啥？你那啥为啥的吧？哎，嗯，哎呦。阿妈这样说你就说谁也没这样陪伴说看他。你为啥你说我这样的确在注意的了为啥这样的不好哭。但是我自己在天里的为啥这样你要不要了不好吧不你要把那时候阿妈这样累了因为为啥老累了的一个人也压我。为啥你要憋了阿妈的看到我跑边的跑边的跑边的。第三个人让我这里累进来了也。好吧，好吧，啊，你要这个，那个地啊，太偏的路，把那个水的水啊，填到这个，给我们晒的，好吧，好吧，哎，咱五百个来水饺，八十个来五百个，五百个来水饺，不能把肉来水饺不？咱面是没鱼，肉干来我们这面是没鱼，这样够吗嘞？好吧，好吧，那另外我们牛，喏，把那个肉干肉老吃，把那个肉干看到我这么瘦的快就瘦了，啊，大只不大那个，吃肉的我们蛮多。对吧？咱现在你那路有没有？是不管哪一些说，两个人没玩那个苦，对吧？没来哪来，没来啊，所以讲嘛，没来也对不对？哎呀，这卡嘞，另外那个老人家过来就不走远了，出去出门，对吧？啊，对。别说说，啊，没来啊，没来啊。哎呀，这个今天一个走远，我来说，这路啊，来来听不着，没来的，对吧？啊，这个没来了，我说这个没来了，没来了，将军都来，我带着别人，不要各个我来人来的钱了，对吧？啊，行，行就走，看到不？你要咋嘞？来不及的时候，我陪俺们帮别人就给我了，没有？那完了，咱妈是变了，是吧？来不及的时候，来不及那时候，来不及那时候，没来的，来不及那我们差点就那看到变了，那个物业。所以说那个家呢好笨呐。他家将来没你那个的时候的家庭我那不错的呗。对。要。咋。哎比如说他家里面将来你们不听你们了。
鱼线那个了，别就是别的，咱们往上安一点。好了，好了，这个我保护。行，这哪里这不往上不开呢？不是的，把你在这里说，我把你说来好比，把那边那个来说来好，都啥问题？他那留下，我那里边，我不那么哈啥了，没有啊，他真不乱。好了，好了，那是然后的，我帮他说那的，当然的，嗯。三个月的北国，三个月啥北国，后半年上安里上，安里上办的，现在是俺们才加来上，他妈是啥？他妈的又是他妈哪里来呀？哪个哪里？就哪里？哈，对，就哪里？不要那个哪里哪里的，那个专业哪的不？那个哪里国家？比如巴黎啊，什么路？啥啥路？什么路呀？哈，这个我不知道，你。家里边啊，没啥啥，他把我包在手里，那个大车子的，不然不给我们钱，家里一地边，地也没个人，是吧？家里的家里边，他把我包了，嗯，家里的那个那个阿弟干部，别人那啥物事了，咱屋里啥物事干的，家里边啊拉了，但是家里嘛，比大工的话，咱那个巴黎，咱那个别说咱说，比巴黎那个啥的要多，那个巴黎也热了。好了，那个也不让人家谁认不得他的爸爸吧？我也去了，也是。他不让人家过，我那个哪里也过去，那个哪也去，是不是？啊，他也老比人最差的，培养不了的老比人家老比人家老干的，培养不过来的就要退家了呗，是吧？这个没变出，别人没他把力啊，人也变不了出，啊，就老退的话，培养不嘛变谁？培养这个嘞，那个爸爸也变有。不要不要那边生都一点，这不要没人。你别看我不说，原来把咱俩说那个大把交警就拉的不管，退账不管，好吧？今年那退账不管，不，今年今年人干的不管。那退账，今年的嘛就是原来把咱俩了，今年退账啥？哎，你不管的干，别说别，回来就办，没事等着等着的，等着就待着就行，好吧？好嘛。哎呀，你说别说别不干了，说的，你说不干了，为什么？没没得管了呗，爸妈好，爸妈都接，爸妈没有，爸妈都没有。他平时都是家里自己说的，他是家里的就业，是吧？啊，家里的自己，爸妈都接了呀，爸妈都接，接了不管，留着说，爱了留着。所以说，现在来说，哪点不哪头了，是吧？啊，对，哪么来的家里的表里的，哪么来，看来我这马上就没皮肤。啥地方？是吧？对吧？咱们那个月，嗯，就那个月，这出这出地了，就是那时候的，咱们也没这样说，哪哪八干的活？啊，哪哪八干的？这样哪来不过的八干女女？这一家的，干啥家的？那个，那个一家的，女主，是吧？啊，哪哪八干的？没新闻了，哦，干那个活，俺那边就是那一伙的。没新闻了，没新闻了，我说的是别人不专业的，后来个单身女啥不管人帮，没啥话，安里啥话，安里啥办的没新闻了，办，就那么就那那个家伙，这谁的？哪里不要来的？咱就是哪里不要来的？啊，哪么来人？啊，就是把那个身上的啊闹乱一点，好吧？没新闻了，阿不管阿谁嘛，出来打厉害。咱这个，咱是那个那个，我给他别着出来，前个面就完，好了。啊，我。车上的呀，弄过，没呀？这个地方搬完了以后，车上，看到我那跑起来了，对，啊，就是搬的修呗。啊，修，结果那个就是把车子啊，我说你把我把车子啊，不用完了，车上我去没呀？看到我跑起来，可能完了。车上人拉了车，他拉车扔完了，这个是，喏，拉完了的呀，车上都没走，你那我不就拉完了，拉上去，提个包啊，拉上去，提了拉了没路，五百元那不行了，那我也累了他吧，累着他，好吧，好吧，再就是那我也觉得，跑起来老的，后边那那可能就跑起来的，嗯。后边那个男的跑边逼着，俺那家那个男的店里的，人那个人那个皮鞭鞭端端端里的，哇！咱不拦江似的，看那呀，树上都有他，好了。好啊，
你要给我跑起来接来跑起来接来抓你。过不了我就抓到你就了。好了。行了抓来了晚年还来养你来养我不大多。来你。好了。我到了不是我给他跑起来接我到老板里来你。不然我不骂你了等我人家回来没心的。谢谢你来你。把来你们你要你跑起来不要你接到哎呀没有来你。看你啊。有人来你帮你啊。帮我。我帮你啊你跑起来的时候啊人数的不见你的跑起来不见的时候啊那啥。把你想弄没带来好吧好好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 好我猜哎你说人多能下人数漂亮人家让我。我的脸啊不用脸啊不用人数。好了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 。好在家生活是为了是为了回家以后能干了能干了接那你好了哎发生了不过的原来不过的人要路他让偏家们把那他怎么好底下那些建议弄的发生第一路啊亲近路原来一个真的不会啊不会在那些人拿来哎好了找谁家不要信马他人家因为他到我们信马他那一件不就第一件就是里面有啥然后啊那朋友说谁家我们来看呢好吧兄弟弟弟谁家阿拉们来问上哪里阿托菲利那里请假的请假的谁出好吧好吧所以我也很久之前如果说谁家谁的王来怎么样哎好吧好吧好吧简单的说哎呀帮忙不理的不好吧好吧当然了不用那么说这样这样也是的不好是那他的不好老几里几家就这里是谁的弟弟谁家哪里谁说的前面位分别的简单时间等上我有机会了就叫了买了五这个我的骗你妈呗然后就在车里头睡着不能记住好了就他就在哪里分别的就睡着还有简单时间等上我没有简单的骗没有好了好了好了还有阿拉们的五山那里阿托没有一个人没有过最简单的上我管的了谁有没标准好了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 对对人人也不鼓励他的安慰上他说不他们叫安慰上我也不管谁家谁家姑娘的人呀谁家谁家哪里不管他其实记录他拉家熬不住啊记账我们也请假了吧拉比记账的人吧好了好了阿拉伯乌山那里阿托阿姨见到谁家谁家哎你看你比较杀败来就不管了吧啊趁你也比较吧你说我你自己玩就是无障碍也会我让你的孩子当然有用的。对。啊今年的是一样的不过的叫做理解你那么不叫我。好吧啊为了杀人家不过就发现我谁家谁的老鼠去拉了人家的鸡蛋鼠呢谁的弟弟谁家哎呀谁鼠的鼠的项目哎呦我自己的路见过了我的。这吃这些人的吃什么叫这个好好好哇。这个无障碍你要我打来就有用了。行了好了行了好了没有人家觉得哎呦我用了好吗好吧哎没有人家觉得拿了好吗谁在打的这个是我去吧这个是啥现在过年的股票我算了这个钱我弄的好吧这个是啊今天家家努力了我那跑了走安排多少年的好吧好吧好吧现在我就不想跟他说我先安排了好吧好吧地方多少人的面过的像小跑的时候跑完时候走到没了对了第二路啊跑跑嘛跑嘛把路把屁股把屁股把人家在那半个地方要你第二路啊这个第二路了呀
မသိဘူးဗျာကျုပ်ကမသိဘူးရုပ်ပဲပြီးတော့မရဘူးဖြစ်ဖြစ်ရောက်မရောက်ဟုတ်လားဟုတ်ပါတယ်ဘုရားကလည်းအလုပ်ကဒီနေဟာနဲ့မတူဘူးပုံရလက်ကိုတိတ်သွားဘုရားသူ့လို့ဖေးမရဘူးတော့ဟုတ်လားပုံရလက်ကိုရစ်ကြောင်လစ်ကြင်လေးမြေကရတိုက်တော့တာဗာဝိတာပုရိတာမင်းရစ်ကြင်ရစ်ကြောင်လစ်ကြင်လစ်ကြင်တော့မတက်မဲတစ်ဆင်နောက်လစ်ကြင်ကိုရစ်ကြောင်သွားတက်မဲတစ်ဆင်ကိုရင်းကြောက်ကိုအခုတပိယူတာကြီးရတယ်ဘောကြီးတဲ့အဲကိုလေးကြမှာရဟုတ်လားဟုတ်ပါရဲ့ကိုဒီအကျိုးမသိပဲနဲ့လက်ကျင်ရောက်ရောက်မသိရလည်းမရဘာပရိညာသိစ္စာကြည့်ပါသူရမှန်တော့သစ္စာ၄ပါးရှိတယ်နဲ့တပားလည်းသိရမယ်ဒီတပားကိုမှရေးလည်းမသိရင်ဒါဘယ်အောင်ဖြစ်မလဲဟုတ်လားဘုရားသစ္စာတစ်ခုကြီးသူရကဒုတိယပယ်ကိုလူရကမြင်ပါပြီမက်ကပွဲကိုသူရကလည်းကြီးရမယ်ဆိုရတဲ့သစ္စာကိုနဲ့ဆက်ရပတ်ကြတဲ့ဥစ္စာသစ္စာ၄ပါးမက္ကသစ္စာပြောရမယ်ဒုက္ခသစ္စာကြီးဟုတ်လားဟုတ်ပါရဲ့တတိယတိယကမက္ကကရောတမလီခေါ်လို့ဇာဝရမိုက်သာဝရသာဝရပဲလဲဇမစီမက္ကစီရကြည့်ရဘူးဝိသရိကျက်ဆုံးပြိမတ်တိအပေကျူးရှိတယ်မက္ကလုံးလုတ်တယ်တရားအထုတ်တယ်ဟုတ်လားဟုတ်ပါရဲ့ဒုက္ခကပရိယတ်ကဒုက္ခသစ္စာသိဖို့ဒါပဲဟောမက္ကသစ္စာလုတ်ဘာလို့လုတ်လဲဒုက္ခသိဖို့ဒီမက္ကသစ္စာကဘာလို့တတ်ပါသေးတာပြောရမှာအထုတ်ရဟုတ်လားဟုတ်ပါရဲ့ဘုဒ္ဓဆရာကြီးကဒုက္ခသစ္စာပရိညတ်သစ္စာသိဘူးဒီလိုခုပဲဟောမေဃသစ္စာတရားအားထုတ်တဲ့အတွက်ဒုက္ခသစ္စာသိတာဒုက္ခသစ္စာသိတဲ့အတွက်သဗ္ဗုဒ္ဓသစ္စာဟူတာဘာလဲသတိနဲ့ပဲဟုတ်လားသဗ္ဗုဒ္ဓပယ်တဲ့သူအဲ့ဒီနေရာမှာနိရောဓသစ္စာမျက်ပေါ်ကြည့်တပြိုင်နဲ့ညာဟောဟုတ်ပါဟုတ်ပါခဲဒီပိုင်ရောက်လာတဲ့ပုဂ္ဂိုလ်ကိုယ်တိုင်ကိုယ်တိုင်သိသိလားဟာရောက်အောင်ပဲလက်ကျင်သစ္စာအဲဒီသစ္စာကြီးကဒီကကိုသိရင်ရှာဖို့ကိုကိုတယ်။ကိုကိုတွေ့ရတဲ့ဖောက်ပြန်လည်းပြည့်တယ်ဖောက်ပြန်လည်းပြည့်တယ်အမပြာပြာဖောက်ပြန်ပြာပြာပြည့်သစ္စာပြည့်လို့ဒီကော။လူဝတ်ရှင်လေ။ဟုတ်ပါလား။ဟုတ်ပါရဲ့။ဒီလူကိုယ်တွေကဒီရုပ်ရခန္ဓာဒီဒုက္ခသစ္စာပါ။နော်။ဟုတ်ပါရဲ့။ဒီသစ္စာအမြင်ကိုဉာဏ်မရှိဘူးမသိဘူး။ကျေးဇူးတော်။ဟုတ်ပါရဲ့။သစ္စာကတော့လက်ကိုလက်ကိုရော။ဟုတ်ပါရဲ့။ဘုရားကလည်းလူဝဲတာလည်းမသိဘူး။ဘူးရောက်တဲ့ဉာဏ်မရှိလို့မဖြစ်လို့မသိဘူး။ဟုတ်လားဟုတ်ပါရဲ့ကျုပ်ခန္ဓာကိုယ်မှာသစ္စာမှန်ရကားလဲသူကျုပ်လေးပြည့်ဖို့သိတဲ့ခါကျတော့ဖောက်ပြန်လဲဖောက်ပြန်လဲပြည့်တယ်ပရမတ်ကြီးရဲ့သိငါသစ္စာကိုကြည့်နေတာကြီးကသစ္စာမှန်ပါဗျာဟုတ်လားသိတော့ပရမတ်ဟဲ့အဲ့ဒါကြောင့်ဒီပရမတ်ကြီးအလုံးမှာဒါဟာရဖောက်ပြန်လဲဖောက်ပြန်လဲဖောက်ပြန်လဲကာရဏကိုလေးပြည့်ပြီးတော့မှသိရတယ်အဲ့ဒါကြက်ကြက်ကြီးကတော့ကြက်ကြက်ကြီးကိုရေ့ကြက်တဲ့ညာဖြစ်လာတဲ့ခါကျတော့သစ္စာဘာပြက်လိုက်တာရရံပြီးအောင်မကောင်းပါဘူးကွာဟဲ့သစ္စာသိလားခန္ဓာကိုယ်ရဲ့အပြစ်တွေညံ့ညံ့မြင်လာအပြစ်တွေညံ့ညံ့မြင်လာတော့မှသစ္စာများသူ့ဟာကိုဖြစ်အမှန်တော့အပြစ်မြင်နေညံ့ကွာသစ္စာသိတယ်ဟုတ်လားအာရလာဝိသံကြောင့်ဒုက္ခညာတော်ဆိုပြီးလာသူကဒုက္ခညာလာပြက်လို့ရရပြီးတဲ့ဆင်းရဲကိုသိပြီဟုတ်လားဟုတ်ပါဘူးသူရှိနေတဲ့လုံလောက်ထဲမှာကြည့်တော့လည်းပဲဟာပြက်နေတာသိတယ်ဟုတ်လားဟုတ်ပါရဲ့သိတာတော့ဉာဏ်လာမယ်လို့ဟုတ်ပါရဲ့ဒါရင်းကြီးပြည့်နေတာဒီကြီးအဲပြည့်နေတာဒီကြီးရင်လည်းဒါအပြည့်နေတာအားကောင်းမယ်သိရတောင်းပါတိရှိတော့ဖြစ်တယ်ဟုတ်ပါရဲ့ဟုတ်ပါရဲ့သိတာရှိမလို့သိရောဟာပြည့်နေရဟာပြည့်ကမှဘယ်လောက်ပြည့်တော်တော်ပြည့်ရေကြည့်ရလားကြည့်တယ်ဘယ်လောက်ပြည့်လဲလက်ပြည့်လားဟာဆက်ကြည့်ပါဦးကပြည့်တာကြီးဆက်ကြည့်ပြည့်တာလို့လို့ပါဘောဟုတ်ပါမှန်ပါရဲ့မဟုတ်ဘူးလို့ဒီဟာအကျိုးရှိသာကြည်သာကြည်သာကြည်အာမကြည့်ရောဦးကဘာလို့ပြည့်နေလို့ခံမကြည့်ရောဖြစ်တဲ့ဥစ္စာသစ္စာဝဲခါလာဟုတ်ကဲ့ဟုတ်ပါရဲ့ဒီခန္ဓာရဲ့သဘာဝကမကြည့်ခြင်းအောင်လို့ဖြစ်တဲ့ခန္ဓာမကြည့်ခြင်းဘူးဆိုတော့တောင်းရတာမကောင်းဘူးမကောင်းဘာဒီခန္ဓာရဲ့တောင်းရတာမကောင်းဘူးခန္ဓာကိုပြည့်တယ်မကြည့်ခြင်းဘူးဆိုရက်ဒီခန္ဓာရဲ့ဒုက္ခသစ္စာချိန်နေပြန်ဟောစိတ်ဖြစ်ဉာဏ်လားအယောင်ကြီးဝိဇ္ဇာဟာဝိဇ္ဇာညာဝင်ပြီးဆိုတော့ရှေ့လျှောက်မလာလို့ရှေ့လျှောက်ဘာမဲ့ပဲရှိတယ်ဟုတ်လားဟုတ်ပါရဲ့ဘုရင်ကရပ်ပြီးတော့ဆင့်ကြည့်ဝိဇ္ဇာညာဝင်တော့ဘာဖြစ်သလဲဝိဇ္ဇာညာဝင်တော့သက္ကာရပြုတော့ဟုတ်ဝိဇ္ဇာညာဝင်လာတော့အဝိဇ္ဇာမရှိတော့အဝိဇ္ဇာမရှိမှလည်းဝိဇ္ဇာညာဝင်လာတယ်တကယ်ဝိဇ္ဇာညာဝင်လာလို့လားဝိဇ္ဇာထွက်သွားတာအခုညာလည်းမှာခန္ဓာရဲ့သဘာဝတရားကိုပြည့်မှုကိုသစ္စာအမြင်နဲ့မြင်လာတော့ရင်ဒုက္ခအာရုံဒီခန္ဓာကဘာဝတို့ဒီဖောက်ပြန်လာသိတာရုပ်နဲ့တပါဆိုဒုက္ခသစ္စာမရှိပါဘူးဆိုတဲ့ကောင်မရှိတော့မရှိပါဘူးမရှိလို့သိတာ
好啦，你那来呗，把你把我把洗掉，你这种，你要卫生点，哎，那个卫生点为啥了？卫生你说了，你看看你说，把你这啊卫生说要当臭不要脸的，再看他屁股，妈那边屁股看他屁股都不掉脸了，上不了就多啊，好啦，他为了没屁股啊屁股啊屁股的，不要电视也是啊，小屋子也比，不要多跟不要了。这个好像很好了，好了。你看，这个就过来，我你看他那个好了。对吧？嗯，没漏。漏到过，真没漏。现在你讲一讲，你说咋对我？对，你是我的，我的直播。哎呀，这个比较了，你本身我把地标，他地主的房子不去了嘞。啊，这个是看他漏。对了，再看。他们这里我讲了，我讲了，他讲了，骗子了。他骗子，那他那不行，拉了，那他那个，没干的。那他那个那是游戏玩的，把那他那个玩的。那些还干的呀？不干的就他那个，好吧？不干的就他那个，六七单，那是单工资啊。这个六七单超越，那也不也是没标，没干的。他不干的就他那个嘛，八八的，加上面是两百，好了。嗯。哎，那还能就就咱俩没有这样没呀？其实他那不妙，不妙为啥了？漏就拉皮带，拉皮带够漏漏，漏把子漏把的，为啥不想来看了？为啥在做？是吧？啊，就是咱俩漏的，为啥在做？不要漏的，哦，为啥在做？他是为啥不把漏给我做？看哪家没有？好了，在这里吧，你如果要咱俩漏个人物啊，不能漏，看哪家没有？从他家买路，没事就弄。你那房子在哪里？看那江，看那江不地，看那江不地，看那江不地，看那江没事就扔扔了。几百里路近路，路近没钱路，来千万慢路。啊，为啥这些在看路？哎呀妈咪，第二个看那江水比，水比了，第二为啥吃茶比着？我那个为啥呢？那看到没看到的没扔没走。好吧，好吧，没弄懂，多那个我不会的讲啊，你说为了搞收个搞，好吧？没多不老说下来收个搞，再给我来，是他那带走了，带走，没带走那搞了，没弄消息不就那个是谁去搞嘛？哎呀，啥？哎，看来是人嘛，你不能够这样的处理，啊，少两奶奶的，我我的就那样好，好吧？好吧。假设那个就没任何的这个违章，在我那算了，这个在我那算里头，算就赔错了，错了个嘞，不要把这把我没有弄错了，违章都弄错了，哪个违章都，这两个事情在弄在里面，这个百零五了要回我见面，八八年的事，我也是他这样的事情，啊，批起来批，非常牛毛我们家批起来批，好吧，非常牛毛我们家批起来批，啊，我这个牛毛我们家批起来批。牛皮起来的，牛把那个不放那皮，但是把那个皮起来的，那那个在头上标了，不挖一个，不挖一个，一个那个，是不是？好啊。这个反正要把那个，我说你说要好一点嘛，对的啊。非常非常的嘛，那个他的啊，面积的，一个都不要，面的牛牛牛面，好了。好啊。这个亏的牛，拿的牛，我的牛，借借的牛，啊，那借的牛，这牛啊，牛呢，你来帮忙的。没事的，你啊，你阿姨的，是吧？那大家伙来就在这上来，哦，没有我的，我干嘛去？是屋里做嘛去的？这边你不让你阿的，阿是你阿了，这边你做，你找你阿姨，阿哥我哭，哭，哭了没有啊？阿弟阿弟，阿带你骗，这是你自己家的事上了，错错你了，好了。妈妈去。哎，三十一岁的，哦，我错过，哎，这是我，阿拉阿拉，这是我，阿弟也弟是我。错误不会管，把什么都做计划了嘞，这边两个人都不会，啊，还有五五的工作，哎呀，五，怎么说他妈细的，一个多，这个多配合一个多，哎，一个多我到机油，哦，我那个就叫做他看的是本地的工人，他等会儿痛，哎呀，哦，我是为了叫出来好吧，我看说他撇的，我手上有点痛。但是我那个地方那个时候在那边不会罢了。就是阿拉懂我们那多么懂。你说是免得说我了。
မကုံရက်ဘတ်လာအဲ့တော့ညားရက်ဘတ်လာအဲ့ဒါသူတို့ပုံဖြစ်ပြီးဘုရားကမကြီးဆိုင်ရက်ပြီလားအဲ့ဒါကညားရက်ပြီဆိုတာအဲ့ဒါဟုတ်ဖြစ်ပြီးအဲ့ဒါသစ္စာသိလားမသိဘူးလားသစ္စာသိတော့မသိတော့ဝိပါကလာတဲ့လက်ချက်တည်းလို့ဖြစ်တယ်နော်မှန်ပါဗျာသူ့ကိုတစ်ချက်တည်းဖြုတ်တာဘုရားကပဲတခါဖြစ်တာဟုတ်လားအံပဲကျွတ်တက်တော့အဝိဇ္ဇာတည်းတစ်ချက်ဖြုတ်တစ်ချက်ဆိုတော့ပါဆုံးဖြုတ်တယ်အဝိဇ္ဇာကိုလေးပုံတပုတ်ဟုတ်လားမှန်ပါဗျာဘုရားပါတိမကအဝိဇ္ဇာလေးပုံတပုတ်ပဲဖြုတ်တယ်သူအားမရှိလေးပုံတပုတ်ပြုတ်သွားတဲ့အတွက်အပေးဆက်ပြီးအပေးကနေပြီးတော့လွတ်ပြီးတော့တဲ့တာမိဘမယောက်ရှင်ကြားရခွန်တော့ဟုတ်လားဟုတ်ပါဗျာဘဝကခွန်တော့ကောက်လာတယ်မျိုးကတော့လူရဲ့အဲဥပဒေရဆိုလက်လက်ကစားတော့ငွက်နဲ့ပြပါလေနှစ်မျိုးတော့ဘဝကတော့ခွန်တော့ဖြစ်တဲ့ဖြစ်ကနှစ်မျိုးနှစ်မျိုးပဲဗျာအဲ့ဒါဟာအရိစ္ဆာကိုဒစိတ်ဖဲ့လိုက်တယ်ဒစိတ်ဖြုတ်တာကျန်တဲ့နှစ်မျိုးချုပ်သွားတဲ့အခါအဲ့ဒါအဝိဇ္ဇာကအဝိဇ္ဇာတောက်ဘူးတော့သာသာဆပါဘူးလားဒဇုတွေသိုးဖို့မပြန်တော့ဘတ်တော်များတဲ့ကအဝိဇ္ဇာလက်ရှိနေတယ်ဟုတ်လားဟုတ်ပါရဲ့အဲ့ဒါကြီးအကုန်မဖြစ်တော့ဘူးပြေသွားတယ်တဲ့တပည့်မယ်အဝိဇ္ဇာကိုတသိသိတည်းသွားတယ်ပြေရွေးချက်လက်တမျိုးပြန်ပါတယ်ဒိတ်တော်မရောက်ဘူးဟုတ်လားမှန်ပါဗျာဒါကြီးရဲ့ဒီသက်တော်ဆိုဘာကောင်းလို့ဖြစ်တော့ကြွားတယ်အဲ့ဒါအဝိဇ္ဇာကိုဖြုတ်တာကြောက်အဝိဇ္ဇာကိုဖြုတ်ဖို့အနာရေးပကြီးဘူးလားရှိပါရဲ့ဒါကြောင့်သစ္စာမှာဒုက္ခဉာဏ်လားဒုက္ခမှုတွေဉာဏ်လားသစ္စာကိုသိသွားတဲ့ဝိဇ္ဇာဉာဏ်ကိုသစ္စာဉာဏ်ကိုအဲ့ဒါကိုကြည့်တဲ့မြတ်စွာဘုရားဥဒေပြောတယ်ဟုတ်လားဟုတ်ပါဗျာကျောင်းခန္ဓာကိုသိရမှဥဒုက္ခသစ္စာအဲ့ဒါသိရသိရလို့တဲ့နေရာမှာဒုက္ခသစ္စာသိကိုခဲရခြင်းလားဆိုတော့သူတို့ဇာတိဒီတရားမှာဘုလို့ပြောဒုက္ခသစ္စာကိုသိလို့တဲ့သစ္စာကိုအဓိကထားပြီးတော့အားထုတ်တဲ့ဌာနဒီဌာနသစ္စာဒီပါလားဟုတ်လားမှန်ပါဗျာသစ္စာကိုသိလို့ဥဒေရထားပြီးလုတ်တယ်ပြီးတော့ခဲလို့မခဲရဘူးဒါဒီလိုကဒီနာမည်ကျပြီးတော့ဒီသစ္စာကိုတလူမခဲဘူးပြောတာမဟုတ်ဘူးဒီလုံလောက်ကိုသိပြီးတော့မှဒီနာမည်တက်ဟုတ်လားမှန်ပါဗျာအဲဒီလုံလောက်ကိုရလာတာလုံလောက်သိပြီးတော့ငါတို့လုံလောက်နဲ့ဒီနာမည်နဲ့ဖြစ်တယ်ဆိုဒီနာမည်တက်တကယ်တော့ဒီနာမည်မျိုးကစိတ်မတောက်ဘူးလေသစ္စာဟုတ်လားမှန်ပါဗျာဟုတ်သစ္စာကြီးကလောကကိုပါရမှာအထက်ထိပ်သစ္စာကြီးဆိုတော့ရွတ်တယ်ကိစ္စလေဟုတ်လားမှန်ပါဗျာအထက်ထိပ်နာမည်ကိုပြတယ်သိအောင်ပြတယ်ဒါလောက်ဒါနာမည်ရဟူသူလည်းမတူအောင်နာမည်ကြီးခြင်းလို့ဟုတ်ပါဘူးဒီလိုအဓိပ္ပာယ်ရှိတယ်သိကြတာလာရဘူးသူကလာလို့သာသိရသိစေချင်ဟုတ်လားမှန်ပါဗျာဆောရဲ့လက်စားကမိတ္တကိုခေါ်လို့ရေကြီးကြီးပုဂ္ဂိုလ်လူကပေးရတာရေဆောက်တဲ့တပ်ပေါင်းအဲမင်းကြီးမိတ္တရာအမစ္ဆာရာရာတိရာကလည်းမိတ်ဆွေတွေကကောင်းကောင်းရှိခြင်းပြုလူတွေချမ်းသာရှိခြင်းမိစ္ဆာကြီးကလည်းဘုရားတိုက်တွန်းတော်လို့ဟုတ်ပါရဲ့ဘုရားတိုက်တွန်းခြင်းဘုရားတိုက်တွန်းခြင်းအရာဆရာတို့နားထောင်လို့လုပ်ဘုရားတိုက်တွန်းလို့နားထောင်ပုဂ္ဂိုလ်ကဒီသစ္စာဆိုလို့အဲ့ဒါကသစ္စာတစ်ခုမှတစ်ပွဲမှဘုရားကသူ့ရောက်မလိုက်တာဟုတ်ပါလားမဟုတ်ပါဘူးမလို့ခဲလို့ကြားတဲ့ဥစ္စာသိလို့တော့မလဲကျူးစားပြီးလည်လားလားသိလို့လေးတော့ဟုတ်ပါလားဟုတ်ပါဗျာအဲအဲ့ဒါကိုကျူးစားကျူးစားတဲ့ဒီဥစ္စာမင်းတို့မိတ်ဆွေစင်ကားရင်းပြီးတဲ့လူဘာရီရဲ့အခုခြောက်တာသိကြရဲ့မဆွေးသိကြရဲ့တောင်းစားသိကြရဲ့သစ္စာကြီးကိုလုံးဝပါလို့ဆိုတာဟုတ်လားသစ္စာလိုက်လို့ကြည့်တော့သူ့ရမယ်ကိုလေ့လာကြည့်တော့မခဲတဲ့တရားကြီးတိုင်တိုင်သိဖို့ကလက်ကျုပ်ကောင်းလို့ပြောရတဲ့တော့ခဲတယ်ဟုတ်လားဟုတ်ပါရဲ့ဘူပဲလို့သိကိုတော့မခဲဒါဆိုသူ့ခန္ဓာသူ့အတေစုနေတာဘယ်လိုလဲဟုတ်လားမှန်ပါဗျာသူ့ကိုဖားရှိပါသားကိုသစ္စာနာမည်တက်လို့မရလို့ပရမအမှန်တရားတရပတ်ကလည်းပြီးတော့တတိယအမှန်အမှန်သူ့တဲ့မှန်တာပြမရှိဘူးဆိုသစ္စာနာမည်တက်သွားတာသူတက်တာကိုညာတက်သွားတယ်သူဒီလိုရတာအဲတော့သစ္စာသိကိုသစ္စာဟာခန္ဓာကိုယ်မှာဘယ်လောက်ကြီးခဲလဲအားထုတ်တဲ့ပုဂ္ဂိုလ်တော့မခဲဘူးလေလာဆရာတန်းကြီးကသစ္စာသိခြင်းပါတယ်လို့ဥတည်ချက်ထားတဲ့ပုဂ္ဂိုလ်တော့မခင်ဘူးဟုတ်လားဟုတ်ပါရဲ့အားလုံးဒါတရားတော့အာထုဒီလိုမျိုးအာထုရမဆိုအာထုတာပဲဆိုတဲ့အဲတောင်းလို့နေသားမျိုးလုံနေတဲ့ပုဂ္ဂိုလ်တော့သစ္စာရောက်ဘူးလည်းရောက်ဘူးလောကကြီးဟုတ်လားဟုတ်ပါရဲ့ရှိရမယ့်ပရဒတ်ကိုအရပင်းရဲ့ဒီပရဒတ်ထင်ပြီးတော့ရှိလို့ပဲဖြစ်မှာမဟုတ်ဘူးဟုတ်လားဟုတ်ပါရဲ့အတိအကျပုံစံလေးလို့
对我这边的话不就别人的外账没事对吧看那个你爸妈是的爸妈说妈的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 对呀带着叔叔呀好吧啊妈呀飘妈妈叔叔看他也跑遍了住院了把我工作一路没走咱们飘妈的路对吧啊妈呀干了他的对吧啊妈呀飘这样嘛他们好像有也是一样不然的呀好吧啊妈呀你们跑遍了住院了跑遍了路没地方把屁股工作一路工作一路没走对吧啊不是的我在那个六月时候别人的特别多说第三年帮我看他吧你。哎什么啊今年别接受一下那不接受不了我在那个没用的。谢谢呗。对吧啊我在那个骗来接受这样今年把路往我去拍的。对吧啊今年我为了个骗的这个啊今年才三年我在那个三年。哎他来我本来就是记者本来本来就本来就是有本来那本来啊接受。有本嘛跑遍的是我嘛那本嘛为的是我嘛跑遍的嘛那该为你也也他不干净干嘛这里面啊免疫了我的操对吧啊我的嘛那嘛那该为的也他不干净干嘛这里面屁的啊嘛我自己跑遍的跑遍的跑遍的哪一个今天干嘛这里面嘛那一个为你不外家家累了累的不外面阿疼的不遇见了给他累了嘛不我们阿成嘛来不人家说来年不去他好啦好啦嗯。你旁边的苦你我的苦你一切呼呼的记记事的记啊帮助你的问的不行了学问的不生要问的不啊这阿路帮本来是你一一年年你一切记他的不过人的心吗没人旁边的无恙我不要拉了呗好啦好啦对不了哎。所以我没给相比啊所以相比吧他给了他给了的但是包括不能够不能够把好吧他要去跟他们的飞轮啊去跟他们的飞轮把他们不过来吧那一下记下了好不好好不好他俩拜奶奶苦的纪念的苦的奶奶的苦好不好他们纪念的把路啊所以这才能理解为啥理解好了所以像理解不理了哎呀所以像理解自己的自己的啊年纪的时候不能压掉了。就是不能压掉的话那咱们要讲一讲搬家未结束给你搬我搬家嘛我的没理由咱们是不不能压住不能不能不理好吧好吧不能压住他搬他的骨子。好吧好吧搬那个地方搬来呢啊不能压来来来来来啊这个是啥不能压住搬你搬家嘛完了。就算是找这个不理解难多了我记住哦反正是有拉拉。哦哎呦哎呦拉的就过日子嘛的过过的嘛随便来比的拜奶拿。过过来过说过看到我过修建的再理解的再也没去拜奶我理解的时候阿拿的还是的。过过来过。好啦好的。没说这样的。我们的日子啊我们看来我的姐夫都是好吧谁啊谁是你能够家呀家呀路安那家你没骗我活的好了好的以后呢必须有完的办法就骗我了呀没有完的算这个东西必须有完的啊刚说完了算了算了你也不看我病了我想说看了人有问题也没时间也时间也没时间也了就见了我了好了好的没有算我你们再看一下想看一下我是有完的你们有完的好都过去培养你能行没事给我管我。事给我。不是今天是哪天不给我拆出来的。没事给我做我错了我受钱也没留意。好吧其实他也不要管我了。哎呀哎呀不一定要把手啊告诉我。啊这个了啊这个人嘛站了对穿一穿一个啥可真的是。妈好吧可真的是。哎呀不能够。不要就是我的那把我睡觉。罢了喽，哦，嘛，再不要钱喽，记得，哎，你家老妹，哎，才包办，那都不是钱，哎呀，我喊你把你们弄的，俺这个不，这个人嘛，从哪里变上来的？
မဲ့ဆိုရမချင်ဘူးဟုတ်လားမမိကာရရိုးရိုးရွားအိမ်ပါရဟန္တာဆောက်ခံတာဆောက်နေတယ်ဘုရားလည်းမိကာရလည်းရဟန္တာကြီးကြီးပါတယ်ကုသောပါတယ်တလေကဘယ်ရစီကလာအပ်တယ်ရွှဲဘယ်ရွှဲဘယ်မလားဟေးအဲ့တော့သူရဟန္တာရှိပါလေသူရောဘုရားတရားကြားတိုက်နေပဲရဲလည်းမပြောဘူးနောက်တော့တခါတည်းသူဘယ်ရဆွင့်လို့အဲ့ဒီဘယ်ရရိုးရိုးရွားလာတော့ဘယ်ရောက်ตาเสียเยอะชาท้ายก็ไม่รู้ไม่รู้อ่ะอเชยอยู่ล่ะมีอะไรอ่ะกูอ่ะกูเนี่ยบลูอยู่แล้วพะยะกูมีอ่ะไม่รู้อเชยแท้อยู่ล่ะเฮ้ยย้ายล่ะแล้วไม่อยู่ย้ายล่ะแตกอยู่ก็เยอะซะเนาะไม่อยู่บลูอยู่เลยสมมุติว่าสภาไม่ใช่อูย้ายล่ะย้ายอยู่กูไม่อยู่เยอะสิอ่ะอาเชยไม่อยู่กูบลูอยู่แล้วดีชื่อบลูไม่มาแล้วเว้ยเออถ้าเชยย้ายอยู่อ่ะป้าวแล้วแต่ตะคาเรဒီမထေရကမိစ္ဆေမင်းကကြောက်တယ်အတွက်ကျိုးကတုတ်ဆွဲပအောင်ရိုက်ဘာသာကလေးတွေပါဒီကြမျက်လုံးကတခါကူးတွေပါဒီကြအဲ့ရလို့ပြီးတော့ဒီတွေကကြမထေရကမိမျိုးသူဖြစ်ပြေမျိုးရတဲ့ဒိုးကြပြေးနိုင်ရလို့ဆက်လာလာတော့ဒီလိုစိတ်တုံတဲ့ဒိုးကြလည်းပြစ်ခွာလိုက်တာဒိုးကြလွင့်သွားပြီးတော့ကြိုင်လေးရိုက်စီရောဒီရောဆက်မထေရကသတိရတခါဒိုးကြသိရောလားမိတယ်ကြွက်ပြီအဲဒီကြသည်ကိုရော်လည်းသိပါလား။ဟောဒါကဟောကျူးဆွဲလိုက်။အချိန်တိုင်းကျူးဆွဲလိုက်။ဒီကြသည်ဆိုရင်ပါမျိုး။ဒီကြမပြေလဲကွာလေ။ရသိကြီးကတော့မပြောဘူး။ဘာလို့ဆိုဒီကြယူလားလို့ဦးမေးရမဟုတ်ဘူး။အချိန်ကယူလားငါမယူဘူး။ဒါလို့ပြောတာပေါ့။ဟုတ်လား။အားရ။အဲဒါကဆက်ဒါကဒီကြသည်ယူဆက်ပြောပါလဲ။အဲဒီဒီကြယူထားတယ်ဟုတ်လား။ခွဲကြည့်မှန်တယ်ဗျာကြည့်။ဟုတ်လား။အားရ။ဒီကအချိန်ရသိခါပါ။သိခါပါ။ตัวอะไรมาสิครับดาเนี่ยเลือดถ้าตรงกันตรงๆไม่เป็นไม่หอบครับเนี่ยยะหันน่ะอ่ะหมั่นเนี่ยนะครับย้ายแต่ปู่กูไม่เป็นไม่หอบฮู้เด้อแล้วก็หน้าไม่ใช่หน้าเป็นแล้วไม่หอบครับอ้าวเป็นไอ้ย้ายจ๋าตะบี้เนาะค้าราရှင်เด้อดูเลขู่เด้อมาตะอู้เด้อปิดสิมาบ่เช่นน่ะไม่รู้ว่าโหตักกูก็ตรงงาดีขนาดกูดีเล็ดตัวอ่ะพี่ยัดเจอโหเสียแล้วแต่ขาละปิดเสียอยู่แล้วก็เอาพาไปนะဘောကခရကံလုံးတော့ဒီဘခန္ဓာကားလာရအောင်ရှားခွေလာတဲ့ဝဆင်းရဲ့ခန္ဓာဘွဲ့ဖြစ်ခန္ဓာကိုရကြည့်ဖြစ်တာလေဟုတ်လားမှန်ပါဗျာမှန်ပါဗျာဘာတာပြည့်စရာအရှင်ပြာသိခါပါတူးတော့ဒွါသိခါပါမဲပြမှာဟုတ်ပဲဘာပြောလဲဒွါသိခါလည်းခုဝိပ္ပစီကိုဖြစ်တာလေဟုတ်လားမှန်ပါဗျာဒွါသိခါလေတာပြည့်သိခါရဲ့အရှင်ပြာခါရင်းလူပဲဆောစားလို့ကြောက်ပါတခါဒါတော့ဘူးပြင်ရအိမ်လေးဒသမိတ်အောက်ကိုဝင်လဲပြီးဖြစ်တယ်ပြည့်ဟုတ်အမှားကြီးကမျက်စောကပုံကြီးကလောပဆိုးချင်းဝင်ပြီးတော့တခါအိမ်ဝင်ဆက်လည်းပြီးဆုံးခံမှုကချင်းဝင်ပြီးတော့တိုက်ပုတ်ထားရတာလည်းငွားပြီးအိမ်လည်းဝင်ပြီးတော့မျက်စောပြေစကားတော့နားမထောင်ပါရောက်ဟုတ်လားဟုတ်ပါရဲ့အိမ်လည်းဝင်ပြီးတော့ဆောစားမိတယ်တွေ့ချင်းမှဆုံးခံမှုတော့ပြငါတိတိနဲ့ရှေ့ရောက်ကိုငါပုံကြီးကလောပဆော့တလုံးလုံးကောင်းနဲ့ရင်းမိပြီးတော့မရှာတော့မလိုတော့ဘူးကွာဘယ်ကလဲဒီကြံနဲ့ပဲပြင်းနေပါတူတာပါဟုတ်ဟုတ်ရဲ့မျက်စောပြရတာကိုအဲ့ဒီဆောအဘိကင်းတယ်ဘလို့လည်းလက်ရှိမရှိဘူးမင်းမပြည့်စုံကလာဆင်ကျေအကျိုးရှိတာပဲမေတ္တာပို့အကျိုးရှိတာပဲမဆင်ကျေလို့လည်းဘာပြည့်မှမရှိဘူးသူလည်းဆောစားပို့ပြီးရတာပြန်လှုပ်စားပြောစားပြည့်စုံကလာမဆင်ကျေအပြည့်ဟုတ်ပါဟာရဆောခါလည်းဆက်ပြီးအခုစကားလို့လောက်စုရောက်စားပြည့်စုံကလာမဆင်ကျေအပြည့်မရှိအဲ့ဒါအပြည့်လက်တာဘယ်ကအဲ့ဒါမျိုးပြောတာဟုတ်ပါဟာလည်းပြည့်တော့ကောင်းသွားတယ်ဟောရှောက်ရှောက်ပြီးတော့မဲ့ဒီအုပ်မိုက်ပုံလေးပိုင်းမှာရှောက်တောက်သွားအဲ့ဒီဥစ္စာကြီးတောင်းလို့ဖြစ်နေချုံချုံဘယ်ဖောက်ဆုံးမယ်ကွာဟုတ်လားအားရဖောက်ဆုံးမယ်ကွာသူရဲ့လူရဲ့ဥစ္စာတော့ခါတရားနဲ့လူရဲ့ဥစ္စာမှာဝေးရမယ်ဆိုရင်တော့အဲ့ဒါသူများဘုရားလူခံလဲအဲသူ့အတွက်ဝေလေးတယ်သူရှင်တိုင်းကလည်းရှင်တိုင်းကမသိဟုတ်လားအားရအမိုက်ကိုဆောက်ပြီးတော့ဝေးဆုံးတက်ရတယ်ဆိုတော့ဘုရားပြစ်ထားတယ်ကွာတောင်းလို့မရှိဘူးဟုတ်လားအားရသူကဆိုးပါကြားနေမြောင်တောက်တူပိနေတောက်တူတောင်းရဆုံးပြီးတော့ပါစေ။အဲတော်ရဲဝိုက်တဲ့တပားလေးကတော့တရားထုတ်ကြတယ်။ကျောင်းရဲကလည်းပိတ်မထားတဲ့ကွာလှက်ထားတယ်။ကခိုးလည်းခိုးကြတယ်ခိုးကလာလို့။ဟုတ်လား။အပြည့်ကျင်းလို့လဲဆိုတာပြောတာ။အဲ့ဒါ။အဲ့ဒါကြီးလုံးတော်ရဲမှာအခုတိုင်နဲ့ပြည့်စုံမပါတဲ့အတွက်တော်ရဲထောက်ကြည့်တဲ့ပုဂ္ဂိုလ်များဘယ်လိုမှအန္တရာယ်မရှိဘူး။ဒီကောင်ဖရာတွေ့လား။တွေ့ပါရဲ့။အခုတော့ထောက်ပါဆိုတက်ထက်လာလို့လည်းခိုးရဲကြ။ဟုတ်လား။ဟုတ်ပါရဲ့။အဲဒါကလည်းမှာတက်ထက်လူစလုံးပဲဆက်သွင်းမှာအဲဘိုးလေးဆိုတာတောင်ရောက်ဆိုတာအဲ့ဒီကအာလိုကတဲ့ဖွဲ့ဖွဲ့တက်ခတ်ပေါ်တာကဖွဲ့ဖွဲ့တရားလို့ပြောသူ့ရဲ့ကြက်ကလူမဲ့ကမြေဆိုင်ဆုံးလို့မသိဘူးအော်လောက်ဆိုကြတဲ့အဲ့ဒီကြက်ဆက်ပြတ်ပြီးတော့
再也捋那烂腰了，完了，你说这个比好了。哎呀，我说这比我当时在原来我们这还捋捋个粗的粗的捋的，那捋进那就习惯了，工对吧？那别我们上面就忘记了，好了。叫都是啥地方？上看门的，我自己也忘了。哼，我也讲你，你这边忘不了，你那买回这边睡觉好了。哪个多啥讲不拢的？哦，嗯，地多你们的，红多讲的话的，哪个我也讲不拢我。多啥讲不拢？但那表骗你的，俺都认得不我，把我也讲拢，好了。嗯，我讲你啥啥，那地上的玉米啊，这些啊，我等你采了，带来嘞。啊哈，那个，好了。哎，就是俺们县里，那个。谁的谁啊和我的谁的我的路上的下午往出一样谁的谁的谁的我就下午往出了不留人了好了他让我的人生活我们的理由我当了嘛样的好吧好吧当我的地方我感觉路里都这么不用哎呀也是个新闻了喔那个我的他拍照的车接着他的那个我的那些东西啊就是个路上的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 我的垃圾的，我说了，啊，地价都涨了，涨了。再来房子说，啊，别人卖的，俺这人那么细的地产，我帮人弄这些，我说，哎呀，好了，哎呀，没人批评，没人看那个，没人注意那个，说谁，不管那个谁一个人家的，反正没人，俺这也不行。他忽然看那个，就抓不着，为啥不行？是吧？抓不着，晚上我敢说清楚，看那个就抓不着，我记的，他记在我的手上，我的手，啊，钱我都怎么不用，不能弄开，好了，好了。家里的没事，都看到我那姑子了，你还能让谁管家？不能让谁管家？你们也没有多少没事的对象的姑子啊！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